ချောင်းထဲမှာဆိုလဲရေလေးတွေကြီးစိမ့်နေပြီဒါကြတော့နေတာပြီမယ်နောက်ရက်တွေကြတော့မိုးရွာပါတယ်အင်ပြန်ရောက်တာနဲ့အစားချေဆောင်တဲကဘေးသားဟင်းလေးအမိုးရဲ့လက်ရဘေးသားဟင်းလေးစားမယ်နော်ရှာရှိဘေးသွေးကောင်းညူနားမှာတဝက်စားလိုက်မယ်ဒါအကိုကြီးရတဲ့ငခုကိုကင်မိုးကျင်ရဲ့နဲ့ဟင်းကြိုလေးချက်ပေးထားတာအမိုးဟင်းကြိုလေးလည်းတောင်းဒီဗီဒီယိုလေးကတော့နားမူတော်တွေရွာကိုပထမဆုံးအလည်ပြန်သွားတဲ့အချိန်တုန်းကဗီဒီယိုလေးပါဒါလေးကတော့ပျော်နေရပေါ့နော်ကားခရီးဝေးလမ်းကျန်းနေဆိုပေမဲ့တားလေးကတော့အပြုံးမပြတ်ပါဘူး။နောက်ကတော့ကားနည်းနည်းမူးတယ်။မူးရသည်ဆိုတော့လေကွင်းစင်းစင်းဆိုလေးတွေ့နေရပြီ။ချောင်းထဲမှာဆိုလဲရေလေးတွေကြီးစိမ့်နေပြီ။ဒီခါပတ်တူနမလို့ပြန်လာတဲ့ရက်ကကြတော့နေတာပြီမယ်နောက်ရက်တွေကြတော့မိုးရွာပါတယ်နမအင်ပြန်ရောက်တာနဲ့အစားချေဆောင်တဲကဘေးသားဟင်းလေးအမိုးရဲ့လက်ရဘေးသားဟင်းလေးစားမယ်နော်ဘေးသားဟင်းအမိုးချိန်အမိုးကအရင်ဆုံးဘေးသားကိုဒီလိုမျိုးလေးကြော်တဲ့သဘောလေးပေါ့နော်စီနည်းနည်းလေးနဲ့ဒီလိုအရင်ကြော်လိုက်တယ်ပြီးတော့ရေထည့်တယ်ပြီးတော့မှဘဲသွေးနဲ့ကောက်ညင်းရောထားတာလေးထည့်တယ်မြို့သီးကျက်သွန်းနေထောင်းထားတာလေးထည့်တယ်ပေါ့နော်ဒါအမိုးရဲ့ဘေးသားဟင်းချက်တဲ့နီးပေါ့နော်အမိုးချက်ကျွေးရဲ့ဘေးသားဟင်းဆိုပါနဲ့မှမလဲနိုင်ဘူးအရင်စားကောင်းတယ်ပြီးသွားလို့ရှိရင်ဘေးသားဟင်းမှဆိုမပါမဖြစ်ကတော့ခွေသေးပန်းပါကျမကြီးအတွက်လည်းကောင်းပြီးတော့အရင်စားကောင်းတဲ့ခွေသေးပန်းပေါ့နော်ဟင်းရတော့ကြက်ပြီနော်ဒါပေမဲ့အရည်လေးနည်းနည်းလေးရှိသေးလို့တချို့ကကြတော့ဒီလိုဆိုရင်လည်းစားလို့ရပြီပေါ့နော်စဖုံမွေးနေမင်းသမီးနော်ရှာရှိကဲခုဆိုရင်အမိုးရဲ့လက်ရဘေးသားဟင်းလေးရပြီနော်ဘေးသွေးကောင်းညူနားမှာတဝက်စားလိုက်မယ်ဘေးသွေးကောင်းကြီးကြိုက်တယ်ပြီးတော့ရေဘေးစိတ်ပိုင်းထဲဆိုရင်ဘေးကောင်းလေးကြိုက်တယ်ပြီးဒူးစစ်တို့ပေါင်သားတို့ကြိုက်တယ်တောင်ပန်တို့ကြိုက်တယ်ပြီးဟင်းအနှိနဲ့ခွေသေးပန်းလေးပေါ့နော်အိုဆိုကလစ်ကိုရတယ်အားလုံးပဲမင်္ဂလာပါရှင်နောက်မှာအခုအမိုးတို့စီပြန်ပြီးတော့ရောက်တော့အမိုးလက်ရည်နဲ့ထမင်းစားမယ်နော်ဖိုက်ဆာဆာနဲ့စားတော့မယ်ဒါကြတော့ငပိရနဲ့ငရုတ်တိဖြော်ထားတယ်လေဒါအကိုကြီးရတဲ့ငခုကိုကင်မိုးကျင်ရဲ့နဲ့ဟင်းကြိုလေးချက်ပေးထားတာအမိုးဒါတော့အမိုးလက်ရဘေးသားဟင်းလေးစားမယ်နော်ဒါတော့ကံပေါင်မှာအမိုးသားခုလာပေးတယ်မြင်းခွာရဲ့တို့မယ်ကောင်းပေါ့နော်ဘဲကောင်းဆိုကြိုက်တယ်ဒါဘဲသွေးကိုကောက်ငင်းနဲ့လောက်ထားတာပေါင်ရင်းလို့ဒူးရင်းလို့အဲ့လိုမြင်းခွာရက်ကညမွန်ကြိုက်စားကြပါအောင်နော်
ဂျိုလေးလည်းတောင်းဒါခွေးသေးပန်းမဘဲအရေးကဆိတ်နေခွေးသေးပန်းလည်းစားမယ်နော်ဒီကဘဲသွေးစားမယ်နော်ဘဲသွေးကကောင်းကြီးနဲ့လောက်ထားတာနောက်မှုတီးသမျှလေးတီးတလောက်ကဘဲသွေးကိုကောင်းကြီးနဲ့ချက်တာအမှုပဲရှိရထင်တယ်ဘဲသွေးကောင်းကြီးစားမယ်နော်စစ်စီးလေးနဲ့ဘဲရင်ကိုစားမယ်ဘဲရင်ကဆိတ်နေရပဲဖေးခါတော့နမကိုင်းမယ်ထမင်းအရင်စားလို့ကောင်းတယ်နောက်မှထမင်းနည်းနည်းပဲကြံတော့ရပေါ့နော်ဘေးသားဟင်းဒီလိုချက်တာအကြိုက်ဆုံးပဲအမွန်လက်ရဆိုတော့ပို့ပြီးတော့ကြိုက်တယ်နောက်မှရဲ့ဗီဒီယိုလေးကိုလည်းဒီလောက်ပဲရေးလိုက်ပါမယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးကြိုင်လိုက်ထပ်ကြည့်ကြမယ်နော်တတား